တော့ဒီ MBA လိုက်တဲ့လူဟိုကိုအနေနဲ့ပေါ့နော်ဟိုတနေ့ကလည်းရှာဦးသိန်းနဲ့တွေ့တယ်ဒီ MBA ဆိုတဲ့အသင်းနဲ့ပတ်သက်လာရင်ဟိုဒီမှာအခုရွေးခါတဲ့လူ32ဦးအဲနောက်တစ်ပိုင်းမှာအဲ့ဒီကနေတဆင့်ဥက္ကဋ္ဌတို့ဒုက္ခရာတို့တောင်ဝင်ရှိတဲ့လူတွေရွေးมาပေါ့နဆင့်လုပ်มาအဲ့တော့ဒီအနေနဲ့3ပြီးတော့ MBA နဲ့ပတ်သက်လာရင်နော်ဟိုပထမဆုံးအချက်4ချက်ကိုနည်းနည်းလေးသိထားစေချင်တယ်ဟိုကိုလူတွေဖြစ်တာမှုနံပါတ်1ကတော့ purpose ပေါ့ why MBE ဟို chief တို့ ਨੇ စတွေ့တဲ့အချိန်အားစပြီး MBE နဲ့ပတ်သက်လို့ဟိုနိုင်ငံခြားပြန်လာတဲ့အချိန်မှာ MBE နဲ့ထိတွေ့တဲ့အခါမှာဒီမေးခွန်းအများအားမေးပါတယ်အဲ့တော့ဒီမှာရှိတဲ့ degree အားလုံးလဲ MBE is what is MBE why ပေါ့ဘာကြောင့်လဲဟိုအဲ့ဒါလေးကိုတော့ပြန်ပြီးသုံးသပ်ရှိချင်တယ်အခုလုပ်ခဲ့တဲ့ဥက္ကဋ္ဌเนาะလင်းလင်းတို့လဲကျွန်တော်အမြဲတမ်းသတိပေးတယ်ဒါကိုလူတွေနီးစပ်တဲ့လူတွေဒါပေမဲ့အခုအသစ်တွေလဲပါတဲ့အတွက်เนาะအသစ်တွေရောရင်းနှောလူတွေရောအားလုံးကို purpose ပေါ့เนาะအဲ့ဒါလေးကိုတော့သတိပြုစေချင်တယ်ဒုတိယအချက်ကတော့ MBE လုပ်တဲ့အခါမှာ principles led ပေါ့ဒါကိုလူတွေဖြစ်တာမှုမူနဲ့ဘောင်နဲ့เนาะ integrity သိက္ခာသမာဓိဖြစ်စေချင်တယ်ဘာကြောင့်လဲဆိုရင်ဒီ MBE လို့ဒီ MBA ရတဲ့เนาะလူတွေဖွဲ့စည်းထားတဲ့အသင်းကြီးဒီနမူနာဖြစ်ဖို့လိုတယ်အဲ့ဒီခါကျတော့ဆောင်ရွက်တဲ့အခါမှာ ethical practice เนาะကိုက principle လူနဲ့မကြည့်ဘူးမူနဲ့ကြည့်ရဲဆိုတဲ့အားမျိုးကိုဦးထိတ်ထားဖို့ဟိုအားပေးခြင်းပါတယ်နံပါတ်3ကတော့တို့ MBA တုန်းကသင်ခဲ့တဲ့ဟာဒီပြန်သတိရရင်เนาะ business education MBA ရှိတဲ့လူတွေက evidence based ပေါ့သက်ဒီအခြေခံနဲ့เนาะအချက်လက်ဒီစုစည်းပြီးမှအဆုံးဖြတ်ဒီပေးတာဒါကြောင့်ဘို incoming เนาะဒီအမှုဆောင်တွေကိုလည်းအားပေးကြတာတော့နောက်ပိုင်း MBA လုပ်မဲ့လုပ်ဒီအားလုံးက evidence based ဖြစ်ဖို့လိုပါတယ်နံပါတ်1 purpose နံပါတ်2 principle เนาะမူနဲ့ဘောင်နဲ့စီးနဲ့ကားနဲ့အနှစ်အသာရရှိရှိလုပ်ပေးပါပြီးတော့မှ evidence based နောက်ဆုံးကတော့ဒါကတော့ chief ကိုအများအားပြောတယ်လင်းလင်းတို့လည်းပြောခဲ့တယ်ဟိုမြန်နေကုန်းမှာလည်းပြောခဲ့တာအဲ့ဒါပါလဲဆိုရင် outcome driven MBE က activity မဟုတ်ဘူးเนาะဟိုတစ်ချိန်ချင်းပွဲတွေလုပ်တာမဟုတ်ဘူးเนาะ outcome results based ဖြစ်ရမယ်အဲ့တော့အဲ့ဒီ၄ချက်ကိုတော့အခုလာမယ့်အမှုဆောင်နေ31ယောက်ဟိုရွေးခံခဲ့တဲ့လူ31ယောက်ရောနောက်ပိုင်းမှာစကားတင်ရွေးချယ်ခံရမယ့်17ယောက်လုံးကိုတော့ဒီလေးချက်ကိုဥတီရဲ့မူရဲ့เนาะအချက်လက်တည်းရဲ့နောက်ဆုံးကတော့ရလက်တည်းဒါလေးကိုတော့အများအားဥတီထားပါဘာကြောင့်လဲဆိုရင်ဇာတိထားမိတာ over the years ပေါ့เนาะကိုယ်နဲ့ပတ်သက်တဲ့ MB တခါတည်းမှာပေါ်လာတဲ့အခွင့်အရေးတွေကိုလိုက်တဲ့အတွက်ဟိုကလည်းလှုပ်ချင်တယ်ဒီကလည်းလှုပ်ချင်တယ်အခါကျတော့ဟို MB မှာလှုပ်ရှားရည်များလွန်းတော့ focus ပျောက်နိုင်တယ် focus မပျောက်ပါနဲ့ဒီ focus ကိုလုပ်တဲ့နေရာမှာအမြဲတမ်းเนาะခုနပြောတဲ့ဥတီချက် why เนาะတို့ကျောင်းတော်ကသင်ခဲ့တဲ့ how တို့ what တို့မဟုတ်ဘူးเนาะကျောင်းတော်ကတော့စာသင်တာเนาะ what သင်တယ် how သင်တယ်အခုလူကြီးတွေဖြစ်လာတဲ့ခါကျတော့အဓိက why ဆိုတဲ့မေးခွန်းကိုမေးပါအဲ့ဒါလေးကိုတော့ပထမပိုင်းမှာသတိပေးကြပါလိမ့်မူဆောင်31ဦးเนาะရွေးခံရမယ့်ချက်တူလေအဲ့ဒီတော့လေးခုကိုပြန်ပြီးအရင်တော့ကျတို့ chief နဲ့ပတ်သက်တော့ကတော့ vision တို့ mission တို့ပြန်ကြည့်ပါ re examine လုပ်ပါပြီးတော့ဒုတိယအချက်နေနေအခုလိုအခက်အခဲတွေအများကြီးကြာเนาะစီးပွားရေးအခက်အခဲနိုင်ငံရေးအခက်အခဲကျန်းမာရေးအခက်အခဲเนาะပညာရေးအခက်အခဲအမျိုးမျိုးရှိတဲ့အထက်မှာဒီ MBE ဒီเนาะဒီအခက်အခဲကြောင့်ကြော်လွန်နိုင်မဲ့เนาะအတိတ်ကိုမကြည့်နဲ့တော့เนาะ pass မရှိတော့ဘူး future ပဲကြည့်ရအောင်ပါအဲ့တော့ MBE ရဲ့လုပ်ငန်းဆောင်တာတွေကိုကိုစိတ်ထဲမှာရှိတာတော့အခုတက်လာမယ့်ဒီ7ယောက်31ယောက်ကတော့ကြာကြာနာနာဂါဂါနာနာလုပ်လိမ့်မယ်လို့အောင်းမိတယ်ဒါပေမဲ့ဒီလိုလုတဲ့အခါမှာကျောင်းမှာသင်တဲ့ planning မလုပ်ပါနဲ့ planning မစွဲပါနဲ့မြန်ဖို့တွက်ဖို့သာလိုတယ်ပေါ်လာတဲ့အခွင့်အရေးတွေယူပါနော်ဟိုတနေ့အောင်ကိုမင်းဦးတည်တယ်နော်ဒီဒေါ်လာနဲ့ပတ်သက်လို့နော်အခုလုပ်ဖို့လိုတာတော့ EC တွေကို empower လုပ်လိုက်ပြီနော် MBE
member တွေက30တယောက်ကိုတောင်းပေးလိုက်ပြီးယုံကြည်လို့30တယောက်ကလည်းနောက်တစ်ခါယုံကြည်လို့7တယောက်ကိုတောင်းပေးတော့မယ်ပြီးတဲ့အခါမှာကိုကတော့ empowerment ကိုဖြစ်စေခြင်းနဲ့တောင်းပေးတဲ့လူကလည်းရေးဝန်းဝန်းလုပ်ပါမားကိုလက်ခံပါเนาะဆရာအဲ့ဒါလေးတခုတော့သတိပေးခြင်းနဲ့เนาะအားလုံးဒီမှာရှိတဲ့လူတွေအားလုံးကကုမ္ပဏီတွေပူဆောင်တဲ့လူတွေ CEO တွေ MD တွေပုံစံမျိုးမျိုးနဲ့တောင်းဝန်ရှိတဲ့လူတွေတို့ရဲ့ယဉ်ကျေးမှုမှာ failure ကိုလက်မခံတဲ့ယဉ်ကျေးမှုဖြစ်နေတယ်။အမားကိုလက်မခံတဲ့ယဉ်ကျေးမှုဖြစ်နေတယ်။ပြင်အောင်เนาะမားရဆိုတာသင်္ကန်းစားပါပဲ။အမားရှိမှာပဲလုပ်ကြပါ။ဘူတက်လာမယ် EC CC 7ယောက်ရော30ယောက်ရောရေးရေးဝင်ဝင်သာလုပ်ပါ။ဘာကြောင့်လဲဆိုရင်ခင်ဗျားတို့ယုံယုံကြည်ကြည်နဲ့ဟောဒီ89ဦးကအပ်လိုက်ပြီ။အဲ့တော့89ဦးအပ်လိုက်တာကိုကိုအနေနဲ့တော့ရေးရေးဝင်မှုအဲ့တော့နော် culture တကူကတော့ဆရာစတွေ့ရပြောတယ် no blame culture ဘာလို့မှအပြစ်မတင်နဲ့နော်မဝေဖန်နဲ့ကိုလည်းအပြစ်လွတ်တာမှမဟုတ်တာအဲ့တော့အမှားတွေလုပ်ကြလိမ့်မယ် EC ကိုယူပြီးတော့ဥက္ကဋ္ဌတလွဲတွေလုပ်လိမ့်မယ်သိကြတယ်ဒါပေမဲ့အဲ့ဒါကိုလည်းမဝေဖန်မှနေမပြစ်ပတင်နဲ့နားလေပါနားလည်မှုပေးပါဘာကြောင့်လဲကိုကယုံမိပေပဲဟို7တယောက်ကိုဟိုယုံမိပြီ30တယောက်ကိုအခုဆိုယုံလိုက်တယ်အဲ့ဒီပုံမှာရှိရအဲ့တော့နောက်ဆုံးအနေနဲ့ work plan เนาะနောက်ထပ်3လ6လတစ်လတစ်နှစ်အတွင်းမှာ MB ဘာလုပ်မလဲဆိုပြီးစဉ်းစားရတဲ့မှာတခြားတွေလုပ်ရှာတွေအများကြီးတယ်မှာဟိုတစ်ခုသတိပေးခြင်းနဲ့เนาะမိမာဆိုလို့အဲ့ဒါဘာလဲဆိုရင်တို့ MB ရတဲ့ဘာပြီမှာလက်ရှိ MB ရတဲ့လူစီဝိုက်တဲ့သူကတော့ splash ကနေ grenade ထွက်တဲ့လူထောင်ကျော်တယ်အခု MB မှာ200မကျော်အဲ့ဒါကိုယ့်ရဲ့ challenge ပဲဒါကြောင့်မို့အခုတက်လာမဲ့7ယောက်ကော30ဘူးကိုတော့တောင်းပေးနေတာတော့ဒီ engagement ပေါ့ဘာကြောင့်လဲဆိုရင် MB ရပြီးတဲ့လူတွေဘာကြောင့် MB မပါလဲဆိုရဲမိကုန်ကိုမေးပါအကြောင်းကြီးအများကြီးရှိမယ်ဒါပေမဲ့အဲ့ဒါတွေကိုသိအောင်လုပ်ပေးပါ survey လုပ်ပါ research လုပ်ပါအဲ့တော့ chapter တွေခွဲဖို့လည်းလိုလိမ့်မယ်ထင်တယ်ဟို Rangoon base ဆိုတာထက်ကိုနော်အခုတိုင်းဒေသကြီးတွေမှာအခုဆရာကိုယ်နဲ့ပတ်သက်လို့ဟိုမမိုးသိတယ်ဆရာတို့ we love Rakhine လုပ်တဲ့အခါမှာစစ်တွေမှာ MB ရှိတဲ့လူတွေရှိနေတာရှမ်းမာလည်းဒီတိုင်းပဲနော်တင်တာဒီတိုင်းမှာလည်းဒီလိုပဲဖြစ်တဲ့အတွက်ကိုကတော့ work plan အနာဂတ်အတွက်အခုလာမဲ့7ယောက်နဲ့31ဦးဟာနံပါတ်1က MBA ရတဲ့လူတွေအားလုံးကိုအခုချိန်မှာလွယ်ပါတယ်တက်နိုလော်ဂျီရှိတယ်သူတို့ရဲ့အီးမေးလ်တွေသူတို့ရဲ့ Facebook တွေကိုကြည့်ပြီးတော့သူတို့နဲ့ MBA ကိုထိတွေ့အောင်လုပ်ပေးပါဝင်နာမဝင်နာတော့သူတို့ကိစ္စဒါပေမဲ့ we have to reach out မဟုတ်ရင် first batch တွေအဆူနေရမို့အဲ့တော့ MBA တဲ့မှာခုန Executive MBA ရတဲ့လူတွေရှိသလို UO MBA ရတဲ့လူတွေရှိတယ် UO ပုံမှန်နော်တက်တဲ့လူတွေရှိတယ်အဲ့တော့ကိုယ်သဘောကတော့အဲ့ဒါလေးတွေအားလုံးကိုတော့စီယုံပေးပါ chapter တွေစလုပ်အောင်ပေါ့ဖြစ်စီချင်တော့ MB monthly chapter MB တောင်ကြီး chapter ပသိမ် chapter ဆိုပြီးတော့အဲ့လိုသာဖြစ်လာရင်တော့တော်တော်လေးပွားပါမယ်ကိုတက်နိုင်တဲ့ဘက်ကတခုလုံးပေးနိုင်တော့ MB ကို UNFCCC ဒီထဲမှာလည်းတာဝန်ရှိတဲ့လူတွေပါတော့ဒီအသင်းချုပ်ကြီးနဲ့ချိတ်ဖို့တော့လိုလိမ့်မယ်အောင်မိတယ်နောက်ဆုံးအနေနဲ့ကိုချိတ်နိုင်တာတော့နိုင်ငံခြားအခုလိုအလားတူ MBA association တွေနိုင်ငံတကာမှာရှိပါတယ်။အင်ဂျင်နီယာချင်းတွေမှာလည်းရှိပါတယ်။ဒါကြောင့်မို့အခုတည်းက7ယောက်ကိုတောင်းပေးနေတာ3ခုပါ။နံပါတ်1ကသင်သားတွေအကြီးအတွက်တိုးအောင်လုပ်ပါ။နံပါတ်2ကတိုင်းဒေသကြီးတွေမှာ chapter တွေဖွင့်နိုင်အောင်လုပ်ပါ။နံပါတ်3ကတော့ MBA ရဲ့ networkဒီတဲ့ကြည်အောင်အခုပမာပြီမှာရှိတဲ့ UNFCCC လို့အဖွဲ့အစည်းတန်တဲ့အဖွဲ့အစည်းတွေနဲ့ထိတွေ့ပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေနဲ့လည်းဆက်ဆောင်ရွက်ပေးပါမယ်နိုင်ငံတကာမှာ MBA association တွေအများကြီးရှိပါတယ်အဲ့ဒါကြောင့်မို့ဒီမှာရှိတဲ့လူတွေအားလုံးကိုပေါ့နော်ကျေးဇူးတင်ပါတယ်အခုလို့ဆောင်ရွက်ပေးတဲ့ဆန္ဒရှိလို့နောက်31ဦးဟာတောင်းယူရတယ်ဆိုတာတောင်းဝန်တည်ရပါတောင်းဝန်ယူပါပြီးတော့မှ32ဟောင်းနေနောက်တစ်ဆင့်မှာဒါဆရာဦးသိန်းတောင်းယူပြီးတော့7ယောက်ကိုရွေးတော့မယ်7ယောက်ကိုရွေးရင်ပို့ပြီးရေးကြည့်လာအဲ့တော့မာဂျင်နာတော့ past president နေမမီးပါနဲ့
အခုဆိုရင် past president ညီရှိလာပြီเนาะ past issue ကိုလည်းမမိပါနဲ့အဲ့တော့ဆရာတို့ constitution ကိုမသိတဲ့အတွက်เนาะ when the term ပြီးရင်တော့အရင်တော့လူတွေပြန်ယွေးနိုင်တယ်မယွေးနိုင်တယ်ဒါတွေလည်းစဉ်းစားပြီးပါအဓိကတော့ succession planning ကိုအများအားဦးတည်ထားပြီးတော့ဆောင်ရွက်ကြပါ MBA MBA အသင်းကြီးအနည်းရချပိုးပြီးအောင်မြင်ပြီးတော့တိုးတက်တဲ့အသင်းကြီးဖြစ်ပါစေလို့ဆန္ဒပြုရင်အခုလိုပြောခွင့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေအခုချိန်မှာတော့ကျမ်းမာရေးနဲ့ညွှန်ကြပါစေစိတ်ကျမ်းမာခြင်းကိုယ်ဤချမ်းသာခြင်းရှိကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးနဲ့ပြေးပါစေကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကြီးပါပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်